ဒီတပတ်မှာတော့စစ်အာဏာရှင်စနစ်မဟာလူမျိုးကြီးဝါဒနဲ့အစိုးရအမျိုးသားရေးဝါဒစတဲ့စနစ်စိုးကြီးတုံးခုတရှိနေခြင်းအပြင်ဖက်ဒရယ်စနစ်ပေါ်ပေါက်လာရေးအတွက်ကြီးမားတဲ့အဟန့်အတားဖြစ်တယ်လို့ပါကြောင့်ဆိုနိုင်ရတာလေနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေကိုချိုးဖောက်နေတဲ့ဆက်ရဇဝဲမှုတွေအပြည့်ပြည့်ဆိုင်ရာလူခွင့်ရေးတင်ညာစာနာအပိုက်တုံးအရအသက်ရှင်နိုင်ခွင့်အခြေခံလ
မြန်မာနိုင်ငံကိုစစ်မှန်တဲ့ဖက်ဒရယ်စနစ်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတရက်ဖြစ်ပြောင်းလဲတည်ဆောက်မယ်တည်ထောင်ကြမယ်ဆိုရင်အဓိကအားဖြင့်စနစ်စိုးကြီး၃ခုကိုဖယ်ရှားဖို့လိုအပ်တယ်လို့ပညာရှင်တွေကလေ့လာသုံးသပ်ထားကြပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးကြရတဲ့ဒီကနေ့ချိန်ထိအမြင့်တွယ်ကျင့်သုံးလာတဲ့စနစ်စိုးကြီး၃ခုရှိတယ်လို့ဖက်ဒရယ်ကအကယ
Fujiwara, ne, Soyo Amudai Warao, Tanyapi, the extreme nationalism, Aladishi Gentoni Jenha, Diga Ahandavelu, Tundapare. Disney Suri Tung Diana Lumu Suriha, Lana can be type where we need Tayaraba. Diana Lana can query net Nika Nilagere. ABSDF down that damn room now by a Okata Ula Sangale, Diana Redigni, Tainty Lena Gain, type well winning Yarane, but the Pido Akulu Piovare. A Joru ABSDF now by an inero, the Kachin P. Lula, a purple Nokia, Okia, in it, need that come, ha. Joru did it. Did it, Rabale, solution, Digni, Diana Tolay, and Azuri, Aloha. Lena Gain Tolay, winning at it. A Chow Yinga Arabe. Karama Joru Piore. Dan do you do a queen yabo? No, Mimi and Jemu the late Hong Dan and Yi, who went down quick, she book. Dahu bedding late, General, that boy won it up today. So not the cool General, the Major Rupioya Maka, General Yaman Nanganha, Lumu Ponzo net the Tong Tan and Nanga, Pete, Dre, Democracy ya you net, but people. Democracy let General, Simon, Democracy let General Yashibo, Lodolo, Karanga General Pure, Tayan Dari. Yatin Yatide, Tandu Queen Yegu, Yatan Quango. Send the chap for some people, eh? Dianda, Dolayan, and Azuri, Alunga, Dahuben, Yolinda. Jana Damro Gurangale, say Anashan Snego Piochavo, Dibwell, and Gera Pippi, Disney Soji Separation, Dwigala, Balon, Sala Dibwell, and the Melo, Sepio Bari. Jeruya, ABS, Diabia, Udiche Lekushi. Namatica, Dianda. Lumu Ponson Barret, no, be to the Aloha. Say Anashin, Sunny Alka, Lupo. Navaniga, Democracy, and Luke, Navatunga, the get General Nangama, Yeshi, Dan Kaimide, Simon, and Yinchang Yabo. Number Lee Chaka Kanazan Rupe, Ferrepi Tausu, Portonia, Ferrepi Tausu, Tisau Yepete. So now, number T, a chat, a Yejisome. But John let General Nangama, say Anashin, Sunny, she need the Yue, John Tamaroa, Sashimabe. Lemma Torres or Alebe, General Ha. No, the gay guma sit tight chin there, Lude, who type where you be panty chin there, Lude, John Room Hope. The Jamo, the Ako Tamaro, Muchoche Shira, who Lenna Sunyame, Belo Sunyame. So what not, the Roro Elu Pione Rabe, Belo Be Pione, Pione. Sim Mande, no, Ning Chan, Mu, Yeshe Ditan, Kaimi Mu, Shibi Solution, John Tamaro, ha, Lenna Sumaba. Dame, Edelum, you machine in it, see Anna Shinsinet, she need you got up, John Lenna Garo, Swagan here, old mother. ตอนนั้นตํารวจป่าวินไดนาลักษณะกันภွဲ့สีอารมณ์ฮะสิอานาชินสนิทกูไม่รู้ล่ะจ้ะบ่าวณท้องสังฆาอยู่กับเว้ามาอนัญญะไปตะลาได้มิวตาดิโมคราซีอภွဲ့เจ้าNLD ဘာကြောင့်လဲဆိုတော့နှထုံးရှိဖွဲ့စည်းပုံခြေခံဥပဒေဟာစစ်အာဏာရှင်စနစ်ကိုနှီးလန်းတဲ့ကြတရားဝင်အသက်သွင်းထားတဲ့ဖွဲ့စည်းပုံခြေခံဥပဒေဖြစ်တယ်ဒီလိုဖွဲ့စည်းပုံခြေခံဥပဒေမျိုးဒီလောက်ဆိုးရွားတဲ့ဖွဲ့စည်းပုံခြေခံဥပဒေမျိုးဟာတကယ်လုံးမှာဘယ်နိုင်ငံမှမပေါ်ခဲ့ဘူးမရှိခဲ့ဘူးဘာကြောင့်လဲဆိုတော့ဒီ
อุชุยกันน่ะมาฮล่ะဒီကာလုံလို့ခေါ်တဲ့စစ်ကောင်စီကိုတရားဝင်ထည့်သွင်းဖွဲ့စည်းထားတာကဘာမှဘယ်ဖွဲ့စည်းပုံမှမရှိဘူးဟိုအမျိုးသားကြံပြီးကောင်စီရှိနိုင်တယ်ဒါကအက်ဗိုက်စီပို့ပဲဖြစ်တယ်ဒီလိုအမျိုးမရှိဘူးနောက်တစ်ခါဒီစစ်ဘက်ဆိုင်ရာတရားစီရင်ရေးကိုတရားခွဲထားပြီးတော့ကာဝေးအစည်းအဝေးလက်ထက်မှထားတာကဘာမှဘယ်တိုင်းမှမရှိဘူး เนาะနောက်တစ်ခါနိုင်ငံထဲမှာရှိလက်နက်ကင်တအားလုံးဟာမြန်မာစစ်တပ်အောက်မှာပဲရှိရမယ်ဆိုရပြတန်းချက်မျိုးဟာလည်းပဲပြည်နိုင်ငံမှာမရှိဘူးဒါဒီအားလုံးကအခြေခံဖြင့်စစ်အာဏာရှင်စနစ်ကိုအသက်သွင်းထားခြင်းဖြစ်တယ်ဒီတဲ့အဆိုဆုံးကတော့เนาะဘလောက်ပဲရွေးချယ်တင်မြှောက်ပွဲနဲ့တက်တဲ့အစိုးရတွေတက်လာပြီဖြစ်စီเนาะအထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုပြည်ထောင်စုကြီးအောက်မှာထားတယ်ပြည်ထောင်
pin, tizep ye de dami song li, mema seta, yeta pue, diazi yane, a konuan, seana shin senegu, uju tari yane hong ni pita jow, seana shin senega, a kong teneni, sashini, pure rapid. Padre Pianzun and Osura, Hatina, Binari net, any apia, mudan and omian, yosa, jing, mcquets habe, tandu puezia, a soup bounding and osnego, solura, pitelo, pina shinrika, don't that tabare. Tabi met Disney had tongue, we laser, kunakune, puezi, bo, chicken, uri, alma, landwe, kayabi, dignit, tinti, landwe, nise, pierbari. Tangwea Liza Kunangan of Pesibo Chicken Ubri, Anetta Durega, Adiga, Tazon, Anetta Garo, Binazo Poe, Diana Binerigo, Gobain Piatanque, Nangae, Anna, Apiwa Mabidia, Chepe, Piabae. Binazo Sneya, Diana Bineco, Muda Binari, O Goza, Bu Binet, Didi Puezi, Biro, Malumuri, Drap Binet, Dita Puezi, Timashibe, Binazo Soya, Anna Kulongo, Tainto B. Auto lagere mahalumuji wara hale digne tinti amid journeys a piabari. Mima Sidaga, mahalumi wara u, beyond a deal engine only. Umasujawa zukani, so ye, the Miamatamroe, Gondo, my name, Dubuji, Gani, a tet sense, eh, Diana, Lumu, Delmam Shio. The season the ya, Senate Jagu, says you need bong the chucham ya, a teacher, gentle lager. ကျွန်တော်ကနေ့မြန်မာဘုရားတိုင်းသားတွေကစစ်တပ်နဲ့ပတ်သက်လာရင်ထိပ်ပိုင်းဥဆောင်မှုနေရာမှာမရတော့ဒါအထင်ရှားပဲဖြစ်တယ်နောက်တစ်ခါဒီဘောပေါ့တိုင်းမျိုးအုပ်ချုပ်တဲ့ရန်နေရာတွေအစိုးရဌာနဆရာတွေမှာလည်းပဲမြန်မာမဟုတ်တဲ့တိုင်းသားတွေကိုတဖြည်းဖြည်းပယ်ရှားလိုက်တာမပြောပါတော့တဲ့အရေးအတွက်ပဲကျွန်တော်တယ်အဲ့ဒါမဟာလူမျိုးကြီးကတော့ကျွန်တော်အထင်လက္ခဏာတွေပဲနောက်နှစ်တိုင်းကျွန
ောင်ဂျန်စစ်သားအယုတ်ဒီအကုန်လုံးကမြန်မာရဲ့အမှတ်အသားပဲဖြစ်တယ်မြန်မာမဟုတ်တဲ့အခြားအမျိုးသားတွေတချို့လူမျိုးကြီးတွေလည်းပဲမဟာလူမျိုးယူဝါဒကိုအထိုက်အလျောက်ကျင့်သုံးတာတွေရှိနေတယ်ဒီလိုကျင့်သုံးမှုတွေရှိတည်နေသမျှတော့ဖက်ဒရယ်စနစ်တွေအကြီးအကျယ်အာဏာပါပဲအဲနာတော်လိုက်လက်နက်ကင်အဖွဲ့တွေအနေနဲ့ကလည်းဒန်းတူညီများခွင့်ကိုပိုင်ပြန့်ဟန်းခွင့်ကိုကျမကိုဖန်တီးနိုင်ခွင့်ရရှိရေးအတွက်တိုက်ပွဲဝင်နေကြတယ်လို့ဆိုပါတယ်ကျွန်တော်ကိုပိုင်ပြန့်ခွင့်ရဖို့ပါနော်တိုင်းရင်းသားတွေရဲ့ကိုပိုင်ပြန့်ခွင့်ရရှိရေးဟာဒန်းတူညီများခွင့်ရဖို့အတွက်ရစီမံတဲ့ဖက်ဒရယ်ပြည်တော်စုစနစ်ဖြစ်ဖို့ရအဓိကတော့ကျွန်တော်အဲ့အချက်ကိုအချိန်ခံမှကျွန်တော်ကလက်နက်ကင်ပြီးတော်လိုက်ဖွဲ့တဲ့ဖြစ်တယ်တကယ်တကယ်ကျတော့ကျွန်တော်ကဒီမြို့ပေါ်တက်ပြစ်တာမဟုတ်ဘူးဒီတမလို့လှူရှာတဲ့နေရာမှာကျွန်တော်တက်ပြစ်တာမဟုတ်ဘူးကျွန်တော်နေတဲ့နေရာကိုတော့ထိုးစီးချလာတဲ့အတွက်ကျွန်တော်ကခုခံခံစီပုံစံနဲ့ကျွန်တော်ကပြန်ပြုလုပ်တဲ့အတွက်တက်ပြစ်ကဖြစ်ပေါ်ရတာဖြစ်တယ်မဟုတ်လားအဲနာမျိုးနွယ်စုတွေအနေနဲ့ကိုယ့်ရဲ့လူမျိုးမျိုးနွယ်စုအမျိုးသားအထုကိုချစ်ခင်တာကာကွယ်စောင့်ရှောက်တာတိုးတက်အောင်မြင်အောင်ပြုလုပ်တာတွေဟာအမျိုးသားရေးဝါဒရဲ့ကောင်းမွန်တဲ့အသွင်လက္ခဏာတွေဖြစ်ပါတယ်။ဒါပေမဲ့စစ်အာဏာရှင်စနစ်မဟာလူမျိုးကြီးဝါဒစတဲ့စနစ်ဆိုးရဲ့အောက်မှာဆယ်စုနှစ်ပေါင်းများစွာနေထိုင်လာရတဲ့တိုင်းသားမျိုးနွယ်စုတွေအနေနဲ့အစွန်ရောက်အမျိုးသားရေးဝါဒကိုကျင့်သုံးနေမှမသိကျင့်သုံးနေကြပါတယ်။မိမိရဲ့လူမျိုးအမျိုးသားအကျိုးစီးပွားတစ်ခုအတွက်တောက်လျှောက်ရည်တည်ဖော်ဆောင်လိုတဲ့သဘောထားဟာဆိုရင်တော့ဖြင့်အစွန်ရောက်အမျိုးသားရေးဝါဒရဲ့အစဖြစ်တယ်လို့ဆိုရမှာပါဒီဆေအနာရှင်စနစ်စုအောက်ကဖန်နှီးလိုက်တဲ့မဟာလူမျိုးဝါဒကိုခါတယ်လက်ညှိုးထိုးပြီးတော့မြန်မာပြည်အကုန်လုံးဆိုးတဲ့ပုံစံနဲ့လက်ညှိုးထိုးပြီးတော့ငါတို့လူနည်းစုတွေအတွက်ပဲလုပ်ရမယ်ဆိုတဲ့ဟာကြတော့ဒါ extreme ဖြစ်သွားတာပေါ့တစ်ဖက်အစွန်ရောက်သွားတာဟာငါတို့ရှမ်းအတွက်ကအဓိကနော်ငါတို့ကချင်အတွက်ကအဓိကနော်ငါတို့တန်းအတွက်ကအဓိကငါတို့ရခိုင်အတွက်ကအဓိကငါတို့ကရင်အတွက်ကအဓိကအဲဒါဆိုရင်အဲ့လိုမျိုးစဉ်းစားပြီးငါတို့အတွက်ကိုပဲ
ဒီလိုမျိုးအတွေးခေါ်ယူစရည်ကိုကျွန်တော်တို့မြန်မာမဟုတ်တဲ့တိုင်းသားကောင်းတော်တွေကလက်ခံစဉ်းစားစီလိုပါတယ်။ တမိုင်းကြောင်းတစ်ချက်ကိုပြန်လည်လည်လာတုံးသက်ပြီးဖက်ဒရယ်ပြည်အောင်စုတိဆောက်ရေးအဟံတာဖြစ်စေတဲ့ဆက်အာဏာရှင်စနစ်မဟာလူမျိုးကြီးဝါဒနဲ့အစွန်းရောက်အမျိုးသားရေးဝါဒတွေကိုဖယ်ရှားဖို့အချိန်တန်ပြီဖြစ်ပါတယ်။တမိုင်းကြောင်းအခြေခံနဲ့ကိစ္စတွေကိုတစုံတရာကန်တွဲဖို့လိုတယ်။ဖွဲ့စည်းပုံအခြေခံဥပဒေဆိုတာအတိတ်မှာဖြစ်ခဲ့တဲ့ပြန်သုံးတာရတယ်။ပြီးတော့မှဒါကိုရှောင်လွ
ဒီကြာရာတော့လူခွင့်ချိုးဖို့မှုကြီးကြီးမားမားကိုခံနာခဲ့ရတယ်။ဒါကြေခွေးကြကောင်းတော့ပဲခဏချင်းအထိမိသားစုနဲ့ဖွဲ့ကြည့်အစွာတက်လာတော့ညာလည်းပဲဆယ်စုနှစ်ပေါင်းများစွာနော်လွတ်လပ်ရဆရရတယ်ဆိုတဲ့ဟိုကတိုင်းသားပြည်နယ်မှာမြန်မာမဟုတ်တော့တိုင်းသားတွေအထူးသဖြင့်ခံနာခဲ့ရတဲ့လူခွင့်ချိုးဖို့မှုကြီးနဲ့ပတ်သက်ပြီးဘယ်လိုရေးကန်ရဆောင်ရွက်မယ်ဆိုတာကိုမြို့သားတွေဖွဲ့ကြ
ဒီမိုကရက်တစ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေသစ်ကိုတွားမယ်ဆိုရင် Federalist ကိုတွားမယ်ဆိုရင်ဒီမိုကရက်တစ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေသစ်တရံနဲ့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေတွေလိုအပ်တယ်လို့ပညာရှင်တွေကသုံးသပ်ထားပါတယ် အဲ့လိုမှမဟုတ်ဘူးဆိုရင်တိုင်းသားတွေအနေနဲ့အပြည်ပြည်ဆိုင်ရာလူခွင့်ရေးကြေညာစာရအပိုက်သုံးမှာဖော်ပြထားတဲ့အသက်ရှင်ပိုင်ခွင့်အခြေခံလွတ်လပ်ခွင့်လုံခြုံမှုရပိုင်ခွင့်စတဲ့အခွင့်ရေးတွေကိုဆက်ပြီးတော့ချိုးဖောက်ခံရအောင်မှဖြစ်တယ်လို့သုံးသပ်ပြောဆိုသွားကြပါတယ်ရှင်။